ဘဝများစွာတန်တရားမှာအကျဉ်းချင်းဆုံတွေ့ခဲ့ကြပြီးတော့အကျဉ်းချင်းကွဲခဲ့ရပြီအဲ့တော့ဆုံချင်းကွဲချင်းဆိုတဲ့ဓမ္မရာလဲတန်ត្រာမှာမရှိဘူးလားပိယဟိဝိပယောကောဒုက္ခရှိတဲ့လူနဲ့ကြွေကွေးရခြင်းသည်လဲဒုက္ခဆင်းရဲ၏အပိယဟိသံမယောကောဒုက္ခမချစ်မနဲ့သက်တဲ့လူနဲ့ပေါင်းသင်းရခြင်းဟာလဲဆင်းရဲ၏ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးဓမ္မစကြာပါဠိတော်ပြစွဲကြီး၅ဦးဟောတော့ဒီကစပြီးတရားပြအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့လဲချစ်သောခင်သောပုဂ္ဂိုလ်တွေနဲ့ပေါင်းသင်းဆက်ဆံအတူနေရတာကောင်းသလားခွဲခွာရတာကောင်းသလားတော်ဟုတ်လာပြီဟမ်အဲ့တော့သံဃာဒုက္ခမှာတော့တို့ပေါင်းဖို့ဆုံဖို့ဆိုပြီးတော့ဤမျိုးစုံနဲ့ကြံခဲ့ကြတာနော်တကယ်ပေါင်းရဆုံရတော့သာမိချင်းကောဆင်ပြေလားအဆွေခင်မွန်းချင်းကောဩပြည်မယ်ထင်လို့ပေါင်းကြသင်ကြဆူတောင်းခဲ့ကြတာအဲ့တော့ကဘာ10တုံးကဘာ10သိန်းအတူနေခဲ့ကြတဲ့ပုဂ္ဂိုလ် 2 ယောက်မဆုံသောလမ်းကိုလျှောက်ပုံလေးဒီနေ့နာကြည့်အောင်နော်ဆုံကျင်ကြတဲ့တို့တွေနော်သူတို့ကတော့ဆုံနေပါရဲ့နဲ့မဆုံသောလမ်းကိုလျှောက်အဲ့တော့တို့ဘယ်လမ်းလျှောက်မလဲဆိုတာဆက်ပြီးတော့ရွေးကြတာပေါ့ဟုတ်လားဒါ22ရက်နေ့အထူးတရားပေါ့လေအကြောင်းရှိတယ်လို့သာမှတ်ပါတော့ဟုတ်လားကောင်းပြီအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကအမတန်ကုသိုလ်ထူးကြတဲ့ပုဂ္ဂိုလ်တွေဘုရားသာသနာမှာဘုရားရဲ့မျက်မှောက်သာဝကတွေအတိတိရှိကျိန်တဲ့တကွသာဝကကြီးတွေအစုံပေါ်ထွန်းလာတဲ့ကာလဆိုတော့အလုံးဟာအ ਨੇ ဆုံးတသင်္ချေနဲ့ကဘာသသိမ့်ပါရမီဖြည့်လာကြတဲ့ပုဂ္ဂိုလ်တွေဖြစ်တော့ကုသိုလ်အတော်ထူးတဲ့လူတွေပေါ့ဗျာအဲ့ဒီထူးတကထူးတဲ့ထဲမှာဦးဇင်းတို့သူတော်ကောင်းတို့ရဲ့မဟာကျေးဇူးရှင်ကြီးဆိုတာဒီနေ့ဘုရားရှင်ရဲ့သာသနာတော်နဲ့ဦးဇင်းတို့သူတော်ကောင်းတို့ဒီနေ့ဆုံတွေ့ခွင့်ရခဲ့တာဒီကျေးဇူးရှင်ကြီးကြောင့်အဓိကလို့ပြောရအဲ့ဒါသူကဘာလို့လဲဆိုတော့ရှင်မဟာကတ္တဗကြီးဘာလို့လဲရှင်မဟာကတ္တဗကြီးသာသနာကွယ်လူဘုရားရှင်ကိုရောမြတ်ကြီးပြိဋိဘံစံပြီးတော့ယဟန်နေပုရုဇဉ်ယဟန်နေများစွာကြံခဲ့တော့အဲ့ဒီယဟန်နေယဟန်စိုးတွေကဘုရားမရှိငါတို့လွတ်လပ်တာပဲနေခြင်းသလိုနေလို့ရပြီထိုင်ခြင်းသလိုထိုင်လို့ရပြီစားလဲမကျင့်ရတော့ဘူးတရားလဲအားမထုတ်ရတော့ဘူးဒီလိုဝိနည်းပညာချက်တွေတို့လိုက်နာစရာမလိုတော့ဘူးလို့အဲ့ဒါလိုယူဆချက်တွေပေါ်လာတာနဲ့ဒီအရေးကိုထိမ့်သိမ့်သောအဖြစ်အမျှော်မြင်ကြီးစွာနဲ့ဘုရားရှင်ရဲ့ကိုးစားသာသနာတော်ကြီးကိုဘာလို့လဲထိမ့်သိမ့်စောင့်ရှောက်ပြီးတော့သင်္ဃာယနာတင်ခဲ့အဲ့ဒါလိုသင်္ဃာယနာတင်ပေးခဲ့တဲ့ကျေးဇူးကြောင့်ဒီနေ့ဒီအချိန်မှာဦးဇင်းတို့သာသနာတော်နဲ့တွေ့ရတယ်အဲ့တော့အဲ့ဒီရှင်မကတ္တဗကြီးအလောင်းကမတရစ်တိုင်းမှာဘုရားရှင်ကိုရောမြတ်ကြီးဘုရားပွင့်ပြီးရာဇကြိုမှာသတင်းသုံးနေတဲ့ကာလကလေးမှာတဲ့ဒီရှင်မကတ္တဗအလောင်းအလျာကဘယ်ရောက်နေတော့ဆိုတော့ဗြဟ္မပြည်မှာဘယ်ပါလဲဗြဟ္မပြည်မှာဗြဟ္မမင်းရဲ့ဗြဟ္မပြည်ရဲ့စည်းစိမ်ခံစားနေတဲ့အချိန်ဘုရားပွင့်ပြီးတဲ့ကာလသူတို့ပါရမီဖြည့်ထားတဲ့ပုဂ္ဂိုလ်တွေမဟာသာဝကတဲ့ပါနေတော့ဓမ္မတာလုံဆော်ချက်အရာဘုရားပွင့်ပြီဆိုတာ तू သိတော့ဗြဟ္မပြည်မှာသုတိစိတ်ကြားသုတိစိတ်ချအဲ့ဒီပုဂ္ဂိုလ်တွေကြတော့သူတို့သိခြင်းသိလို့ရတယ်နော်တော်ပြီဒီဗြဟ္မပြည်မှာမနေတော့ဘူးငါလူပြည်သွားပါရမီဖြည့်အောင်မယ်လူပြည်သွားပြီးတော့ငါကုသိုလ်တရားတွေလုပ်အောင်မယ်ဆိုဟိုမှာသုတိစိတ်ကြသိခြင်းတဲ့အချိန်သိလိုက်လို့ရတယ်သိကောင်းတယ်နော်ခင်ဗျားတို့ဒီလိုလုပ်ရရင်မကောင်းဘူးလားရမ်းလည်းမသိခြင်းနဲ့ဟုတ်ခုစိတ်ချပြီလားသားတွေသမီးတွေပြောပါတယ်သားတွေသမီးတွေစိတ်ချရလားမဖြေရဲဘူးသူတို့ဒါပြင်ကိုရောဘယ်လမ်းမှစိတ်မချသေးဘူးသူတို့သိလို့ရတယ်ဆိုရင်ရမ်းသိခြင်းလို့လည်းမဖြစ်သေးဘူးဟိုမှာတော့ဗြဟ္မပြည်သုတိလာပြီးတော့မတရတိုင်းမှာ
အမှန်တန်ချမ်းသာတဲ့တထေးကြီးအိမ်မှာတူဒီသောသားပေါ့လေရွှေအစင်းကဲ့သို့လှတယ်သူဝတ္ထုကသိဆွဲဆန့်လို့မရဘူးဒီနေ့တနေ့ကုန်တညာတဲ့နဲ့ပြီးအောင်ပြောရမှာဆိုတော့ခတ်တုတ်တုတ်ကလေးသွားမယ်နော်ရွှေစင်းကဲ့သို့လှတူဒီသောသားကလေးဖြစ်မွေးလာတယ်အရွယ်ရောက်လာတဲ့အခါအသက်20အရွယ်ရောက်ပြီအဲ့ဒီအချိန်မှာဒီဘက်ကဗတ္တကာပိလာနီသူနဲ့ပါရမီဖြည့်ပဲ့ကဘာ10သိန်းအတူပါရမီဖြည့်လာကြတာအပြန်လန်ဒီအစရာထနာပါပဲကဘာ10သိန်းဘာညာပေါ့လေရှိတယ်မလားအဲ့ဒါအလကားလာတာမဟုတ်ဘူးဒီဝတ္ထုတွေကလာတာသူတို့နှစ်ယောက်ကအတူပေါင်းသင်းလာခဲ့ကြတာဘယ်လောက်ကဘာ10သိန်းတဲ့အခုဗတ္တကာပိလာနီကလည်းဘယ်ကလာတာတုံးဆိုတော့လေသူကလည်းဗြဟ္မပြည်ကလာဘယ်မှာလာလဲအဲ့တော့ဗြဟ္မပြည်ကနေသုတိသိကြလာပြီးဒီဘုရားသာသနာမှာကျွတ်တန်းဝင်ရမယ့်ပုဂ္ဂိုလ်ဖြစ်နေတော့သူလည်းတထေးတယောက်အိမ်မှာပရိသေတွေနေပြီးတော့သူက16နှစ်သမီးလေးသူကနည်းနည်းနောက်ကျတယ်အဲ့တော့ဗတ္တကာပိလာနီ16နှစ်သမီးအရွယ်ပိပလိလူလင်က20အရွယ်ရှင်မကသဗ္ဗအလောင်းကပိပလိလူလင်ခေါ်တဲ့နှစ်သက်ဖွယ်ကောင်းတဲ့ကောင်လေးပေါ့လေဒီဘက်ကဗတ္တဆိုတာလဲချစ်ခင်စရာနှစ်သက်စရာဒီလိုပြောတာပါပဲအဲ့တော့ဗတ္တကာပိလာနီကလည်းရွှေအစင်းကဲ့သို့လှအမတန်ချောအမတန်လှတဲ့မျိုးသမီးဒီတော့အသက်20ရောက်လာပြီဆိုတော့ပိပလိလူလင်ကိုသူ့မေတော်ကြီးကလေနေတိုင်းလာတယ်ငါသားမင်းဘယ်မျိုးသမီးလိုချင်လဲပြောမေတို့ဖေတို့ဝတ္တရားရှိတဲ့အတိုင်းပေးစားမယ်ဆိုတော့မဟုတ်ဘူးကျွန်တော်မလိုချင်ဘူးအမေတို့ဖေတို့သေရင်ယဟန်ဝတ်တော်မှာဘယ်အမျိုးသမီးမှစိတ်မဝင်တာပြောတယ်နော်သူကဘယ်ရလားဓမ္မပြလာတာဆိုတော့ဒီမှာပရိသေတွေနေထားတာကိုကတိဟိတ်ဥက္ကဋ္ဌစိတ်တဲ့ပရိသေတွေနေထားတာဗါလေအဲ့ဒါမဂရစကားတို့မြမလိုနားလည်အောင်ပြောရရင်အထက်တန်းစားတိဟိတ်စိတ်အထက်တန်းစားတိဟိတ်ဆိုတာဗါလေအာလောဘအာဒေါသအာမောဟအထက်တန်းစားဖြစ်နေတဲ့အတွက်၅ပါးအယုံကံမကုံပေါ်မှာတတ်မချင်းမရှိဘူးအလောဘအဲ့လောက်စွမ်းထက်နေတယ်ခုခမည်းတော်ကျုပ်တို့ကတော့လှတာလေးမြင်တို့ဘာလှပစ္စည်းလှလူလှဟုတ်ကဲ့လားဟုတ်သလားမဟုတ်ဘူးလားအဲ့ဒါမင်းသားမင်းသမီးတွေ့တိုင်းသာရတာဒါပေါ့ဗျာအမလေးဘယ်သူကချောရတာနှာခေါင်းချွန်လေးရောပူလေးရောရှုပ်ရှုပ်ကိုခတ်နေတာပဲသဘောပါသလားဟိုမှာအလောဘဥက္ကဋ္ဌအမတန်မှအကြီးမှုဖြစ်တဲ့အာလောဘစိတ်နဲ့ဆိုတော့၅ပါးအာယုကာမဂုဏ်ပေါ်မှာတတ်မချင်းမရှိဘူးအဒေါသခက်ထန်ကြမ်းတမ်းခြင်းပူပင်ကြောင်းကြရောက်ခြင်းသောကပရိဒေဝဖြစ်ခြင်းကြောက်ရွံ့ထိတ်လန့်ခြင်းဆိုတဲ့စိတ်တွေသူ့မှာမရှိဘူးဓမ္မပြလာတာကြီးသူငယ်သူအထက်လူအောက်လူသာဓုညီမြဆက်ဆံတတ်တဲ့မေတ္တာစိတ်နဲ့လာတယ်မထန်တော်တချို့ကမလီလူပြိုကြီးအပြိုကြီးဖြစ်တိုင်းဗြဟ္မပြရလာတယ်ပြောခြင်းပြောနေသေးတာဗြဟ္မပြရလာတဲ့လူကတိဟိတ်ဥက္ကဋ္ဌအထက်တန်းစားတိဟိတ်စိတ်ဆိုတာ၅ပါးအယုံကာမဂုဏ်ပေါ်မှာလည်းတတ်မဲ့သားရခြင်းမရှိဘူးအဒေါသမေတ္တာတရားအမြဲတမ်းလွှမ်းခြုံပြီးတော့အထက်လူအောက်လူကြီးသူငယ်သူတန်းနဲ့ဆက်ဆံရှင်းသလားအမောဟတွေ့ဝေငိုက်မြည်ခြင်းမရှိဘူးတဲ့သူ့မှာတွေ့ဝေနေတဲ့အချိန်ဆိုတာမရှိဘူးတဲ့အသိပညာအတတ်ပညာအမတန်တတ်လွယ်တယ်ရှင်းတယ်နော်ဘယ်ကလာလို့အဲ့ဒီရေချင်းငါတို့ဘယ်အစိတ်ပိုင်းလောက်ရှိလဲလို့ကိုသုံးသပ်ကြည့်ပေါ့ဗျာအဲ့တော့ဒီပုဂ္ဂိုလ်ကြီးတွေဘာလို့ကျွတ်လဲဆိုတော့ကျွတ်ထိုက်လို့ကျွတ်သွားတယ်ဘာဖြစ်လဲတို့ဘာလို့ကြာနေတာမဟုတ်ကြာတိုက်လို့ကြာနေတာအောင်မကျွတ်ထိုက်ဘူးလို့ကျုံမပြောဘူးခင်ဗျားတို့ဘာဖြစ်လို့ကြာလဲကြာတိုက်လို့ကြာနေတာကြွအောင်လို့ရင်ကျွတ်တယ်သစ္စာထောင်တတ်တဲ့နာပါနေတာနဲ့ခင်ဗျားတို့မှကျွတ်ထိုက်တဲ့အကြောင်းတွေရှိတယ်သို့တော့ကျွတ်အောင်မယုံရင်တော့မကျွတ်ဘူးအဲ့တော့ဆုံတဲ့လမ်းသွားကြမလားမဆုံတဲ့လမ်းသွားမလား
မဆုံးတဲ့လမ်းဘယ်လိုလဲကြည့်အောင်တော့ကြနေဒီလမ်းကြိုက်မကြိုက်ဆိုတာပွဲပြီးမှဆုံးဖြတ်ရှင်းရလားအဲ့တော့ဒီမှာတိပိလိလူလင်အရွယ်ရောက်လာပြီမိဘကလာပြီးတိုက်တွန်းတယ်ရောက်ချတာပေါ့ဗျာမလုပ်တာငါတို့တူရီတော်သားလေးတဲ့မျိုးဆက်ပြတ်သွားမယ်ငါသားရဲ့တဲ့နေတိုင်းတိုက်တွန်းတာအဲ့တော့ဒီပုဂ္ဂိုလ်ကလည်းဘလောက်ချမ်းသာသလဲဆိုတနေ့တနေ့သူ့ကိုယ်ပေါ်မှာရွှေမုံကလေးတွေနဲ့ပုတ်ပြီးတော့ပြစ်တဲ့ရွှေမုံကိုက12ကွန်းစားရှိတယ်တနေ့တနေ့နော်ရွှေနဲ့ပုတ်တာဒုက္ခနာကိုယ်သဘောပါသလားရွှေမုံစားပြီးမွေးထားတယ်ဆိုတာဒါပေါ့ဗျာအဲ့တော့ तू ကလည်းအမတန်ချောအမတန်လှဆိုတော့ကဲဒီလောက်တောင်ရှိတာငါအမေဒီလောက်တိုက်တွန်းတာဆိုပြီး तू ကဗရိန်တယ်တွေစီတိတ်တိတ်သွားပြီးတော့မှရွှေစင်1000ပေးပြီးတော့ရွှေစင်ရုပ်ထုထုခိုင်းတယ်လူအရနဲ့ညီမျှတယ်ရွှေစင်ရုပ်ကလေးအမတန်ချောအမတန်လှတဲ့ရုပ်ကလေးထုထားပြီးတော့သူ့ခန်းထဲမှာတခါတည်းစောင်းချုံပြီးတော့ထည့်တာသူ့မိကလာပြန်ပြီနောက်တနေ့ထုံးစံအတိုင်းပဲငါသားမင်းအိမ်တော်ပြုအောင်စဉ်းစားအောင်ရွယ်ရောက်နေပြီဘာညာပေါ့လေသူတို့အဲ့ဒီနိုင်ငံအဲ့ဒီလူမျိုးရဲ့ထုံးစံကလည်းသားသမီးအရွယ်ရောက်လာလို့အိမ်တော်ချမပေးရင်မိဘတွေအပြစ်ရှိတယ်ဆိုပဲเนาะကြမ်းမဲဖတ်ဖူးတာပြောတာပါအဲ့တော့တိုက်တွန်းတယ်တိုက်တွန်းတော့အမေတကယ်အိမ်တော်ချပေးမလားချပေးမယ်ငါသားကြိုက်တဲ့လူရှိရင်ပြောရတယ်ဒါပြန်အမေကြည့်ဆိုပြီးတော့ရွှေစင်ရုပ်ကလေးဖွင့်ပြလိုက်တယ်ကလကခြုံထားတာလေးဖွင့်ပြလိုက်တော့အဲ့ဒါဘာလဲငါသားဆိုတော့ဒီမှာတဲ့ဒီအယုတ်လောက်လှတဲ့အမျိုးသမီးရှိရင်ယူမယ်ဟုတ်ပြီနော်ရွှေစင်ရုပ်လောက်လှတဲ့အမျိုးသမီးရှိရင်ယူမယ်တဲ့ဆိုတော့သူ့အမေလုပ်တဲ့လူကလည်းငါသားဟာတာမင်ညမဟုတ်ဘူးဘုံရှင်ကံရှင်တဲ့ရုပ်ရည်ကလည်းအမတန်ကြည်လင်ချောမောသလိုစိတ်ထားကလည်းအမတန်ဖြူစင်တဲ့သားဒီလိုသားမျိုးမှာဒီလိုထိုက်ထန်တဲ့ဒီထက်လှတဲ့သူတို့သမီးကိုငါသားရရမယ်ငါယုံတယ်အမေရှာမယ်။ဩသူ့မိန်ကဒီလိုအမေမျိုးနဲ့မတွေ့ခဲ့ဘူးနော်။ခင်ဗျားတို့ရောမတွေ့ကြဘူးလား။သတိထားပေါ့ဗျာနော်။ဆူတောင်းတွေလွဲမှာဆိုလို့ပြောတာပါ။အဲ့တော့အမေရှာမယ်ဆိုပြီးတော့သူ့ကိုယ်စလေတွေလွတ်လိုက်တော့ဗောလေရှာဖွေရေးအဖွဲ့လွတ်လိုက်တော့ဒီပုံသားတွေကလည်းရွှေစင်ကျုပ်ကလေးယူသွားပြီးသွားတော့ဟိုမှာရှိတယ်လေသူတို့ပါရမီပြုပဲဗဒ္ဒကပိလာနေအဲ့ဒီတို့သမီးလေးရဲ့စီးစိမ်ကလည်းခုနကသထေသာစီးစိမ်နဲ့အတူတူပါပဲသူကလည်းရွှေမုံစားပြီးတော့ရွှေနဲ့နေ့စဉ်ဆက်ပြီးနေတဲ့ပုဂ္ဂိုလ်ဆိုရွှေရုပ်ကလေးလိုလှနေအဲ့ဒီမှာအဲ့ဒီမျိုးရောက်သွားတဲ့အခါကျတော့ပုံသားတွေကရေချိုးစိမ့်ပဲဒီရွှေရုပ်ကလေးချထားတယ်အဲ့ဒီဗဒ္ဒကပိလာနီရဲ့အလုတ်ကျွေးကျွံမတွေကသူတို့သခင်မကိုရေမိုးချိုးပေးပြီးအခန်းထဲထားပြီးသူတို့ရေချိုးမလို့ပြန်လာကြတော့ရှေ့ရရွှေရုပ်ကလေးကိုသူတို့သခင်မမှတ်အဲ့ဒါနဲ့နောက်ကပခုံးသွားပုတ်ပြီးတော့သခင်မဘယ်နဲ့အခန်းထဲထားခဲ့တာဒီနားရောက်နေတာတို့ရေမိုးချိုးပြီးခန်းထဲနေမှပေါ့ဆိုပခုံးပို့လိုက်တော့မှဘာဖြစ်လဲရွှေရုပ်ဖြစ်နေတော့သာလက်ကြည့်ပြီးသာလည်းမလာပဲနဲ့တို့သခင်မနဲ့ဘာမှနိုင်လို့မရဘူးလေဟုတ်ပြီနော်ဒါဖြင့်သူတို့သခင်မကအေးတကယ်လှရင်လည်းအယုံနဲ့လူဘယ်ဟာပူလာမယ်တဲ့မရှက်ပါနဲ့ပြောပါဟမ်အယုံနဲ့လူဘယ်ဟာပူလာမယ်တဲ့လူကပူလာတာဗောဗျာအဲ့တော့ပုံသားတွေကြားသွားပြီဟေးမင်းတို့သခင်မဒီလောက်လာအိုးနှိုင်းလို့ကုန်မရဘူးလေအစ1000กว่าတယ်တဲ့ဆိုတော့အဲ့ဒါနဲ့အဲ့ဒီရွှေရုပ်တင်တောင်းခဲ့တယ်ဆိုပါစို့လေအဲ့တော့တင်တောင်းခဲ့တော့ဒီမှာရွှေရုပ်နဲ့တွေ့တဲ့လူရပြီအမေကဝမ်းမြောက်ဝမ်းသာလာတယ်ငါသားမေမပူနဲ့မေအယုတ်ထက်အစ1000သားတဲ့သူတို့သမီးအမေရခဲ့ပြီဆိုတော့ဟိုက်ယတနာပဲ तू ကအိမ်တော်ပြုတ်ကျင်သလားဒီမှာလဲပုံသားတွေကစကားကမ်းလာတော့ဗဒ္ဒကပိလာနီကလည်းဟာအစင်မပြေဘူး तू ကလည်း၅ပါးအယုံကာမဂုဏ်ပေါ်မှာတတ်မချင်းမရှိဘူးလောကီအာယုံကာမဂုဏ်တွေသူတို့လိုချင်တဲ့စိတ်မရှိတော့ဆိုတော့သူကလည်းယဟန်ဝတ်ချင်တာတဲ့ဘိက္ခုနီမအလုံးမှာအဲ့ဒီချိန်ကတော့ဘိက္ခုနီမမပေါ်သေးဘူးပေါ့လေသူတို့မသိသေးပါဘူးအဲ့တော့ဘိက္ခုနီမဝတ်ချင်တာတဲ့အမေတို့အဖေတို့မေတို့ဖေတို့ရှိနေတော့မှပြုစုပါမယ်သေတဲ့အခါဘိက္ခုနီမဝတ်မှာမို့လို့အိမ်တော်ချမပေးပါနဲ့ပြောတယ်ရမလားမရပါဘူးမိဘဆိုတော့သူတို့ဖြစ်ချင်တာဇွတ်လုပ်တာပါပဲ
ဟုတ်လားအဲ့တော့မိဘဆိုတာသားသမီးပြည့်စည်တာမြင်စေချင်တာလားကောင်းစားတာမြင်စေချင်တာအိမ်တော်မပြုတ်ခြင်းမှုဆိုတဲ့လူအိမ်တော်ချပေးတာဒါကောင်းစားအောင်လုပ်တာလားကြောက်ချတာလားဒါအဲ့ဒီရှင်မကတ္တဗကြီးရဲ့အမေဖေပြောတာပါဒီကလူတွေမပြောဘူးနော်အဲ့တော့နှစ်ယောက်အပြန်အလှန်သဘောတူလိုက်ကြသဘောတူပြီးတော့တခါရှင်မကတ္တဗအလောင်းကပိပလိလွတ်လင်ကမဖြစ်ချေဘူးငါတော့ဒုက္ခရောက်တော့မှာပဲဒီနမစီစာရေးဥမှာပဲစာရေးလိုက်တယ်နမရေးတဲ့တခြားသောပုဂ္ဂိုလ်ကိုယ်နဲ့သင့်တော်မဲ့ပုဂ္ဂိုလ်ရှာပါတဲ့ခုခေတ်ကြီးတယ်မရှားပါဘူးငါကတော့အိမ်တော်မပြုတ်ခြင်းဘူးတဲ့အဲ့တော့ယဟန်ဝတ်မှာမို့လို့သင်လန်းသင်လျှောက်ပါစာရေးပြလိုက်ဒီဘက်ကနှမလှုပ်တဲ့လူကလည်းနောင်တော်တဲ့မောင်ကြီးသူဟာအိမ်တော်မပြုတ်ခြင်းပါဘူးဘိက္ခုနီမဝတ်ဖို့အစီအစဉ်ရှိပါတယ်အဲ့တော့မောင်ကြီးပါမောင်ကြီးသင့်တော်မဲ့ပုဂ္ဂိုလ်ရှာပါမောင်ကြီးလန်းမောင်ကြီးရှာစာနှစ်ဆောင်ပေးလိုက်တာအဲ့ဒီစာသွားပို့တဲ့နှစ်ယောက်ကလမ်းမှာဆုံရောဟေးဘယ်ကလာတော့ပိပလိလူလင်ဆရာလာတယ်ဟေးဘယ်ကလာတော့ဗဒ္ဒကပိလာနေဆရာလာတယ်ဟာဒါဆိုထူးပြီတခုခုတော့ထူးတော့မှတို့ဖတ်ကြည့်အောင်ဆိုဖတ်ကြည့်လိုက်တော့သူတို့ထင်ထားတာနဲ့တခြားစီဟိုကပါရမီရှင်နေဗျဟမ်သူတို့ကမဆုံကျင်တဲ့လူတွေလားဆုံကျင်တဲ့လူတွေသူတို့သခင်မနဲ့သခင်ကိုမဆုံတာကြိုက်တာလားဆုံတာကြိုက်တာဩတော်တော်ညံ့တဲ့လူတွေကိုဗျဟိုပုဂ္ဂိုလ်တွေကတော့သူတို့ကသုံးသေးကျင်တာနဲ့အဲ့ဒီစာနာကဆောင်ကဲမင်းနဲ့ငါနဲ့သဘောတူဖြစ်လိုက်ကြစို့ကွာဆိုပြန်ရေးတယ်မောင်ကြီးရေနှမရေဘယ်တော့ဘယ်ညာပေါ့ဒါဆိုခင်ဗျားတို့ကစိတ်ကူးနဲ့ရေးလိုက်တော့သဘောပါတယ်နော်ကျုပ်တော့မရေးဘူးလို့မရေးတတ်ဘူးဆက်တာရေးလိုက်ကျင်တတ်တယ်နော်အဲ့တော့အပြန်အလှန်အောင်သွယ်စာဖြစ်သွားလိုက်တဲ့အခါကျတော့စာလာဖို့တော့နှစ်ယောက်လုံးစိတ်ဓာတ်ကြပြဿနာပဲဆိုကဲမင်္ဂလာဆောင်ဖြစ်သွားမင်္ဂလာဆောင်ပြသွားတော့နှစ်ယောက်လုံးတခါတဲ့ချင်းတော်တွေလောက်ခိုင်းထားတယ်ပိပလိလူလင်ကလည်းပန်းကုန်းကြီးကြီးတစ်ခုလောက်ခဲ့စမ်းဗဒ္ဒကပိလာနေကလည်းပန်းကုန်းကြီးကြီးတစ်ခုလောက်ခဲ့ဆိုညရောက်တော့အလုံးသိပြီးသားဘာလို့တော့ပန်းကုန်းချအိတ်ဘာလို့လဲအဲ့တော့ညချမ်းချိန်ရောက်တဲ့ခါကျတော့နှမတဲ့ငါရေးလိုက်တဲ့စာမရဘူးလားဆိုမောင်ကြီးရပါတယ်သူတို့နှစ်ယောက်ကလည်းလေနာမည်ကြားကြတဲ့ကတယောက်တယောက်အမတန်ချစ်တာနာမည်ကြားကြရပါဦးချစ်တာတဲ့အခုနှစ်ယောက်တွေ့တော့လေသိချစ်တယ်ဘာလို့လဲဆိုတော့ကဘာ10 သိန်းပေါင်းလာဒါပေမဲ့ဘယ်လိုချစ်တာလဲလို့ဆိုတော့မောင်လို့မောင်ရင်နှမရင်လို့သူတို့တယောက်တယောက်ပိပလိလူလင်ကလည်းသူ့ကြောင့်ဗဒ္ဒကပိလာနေစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်မှာအလိုမရှိဘူးဗဒ္ဒကပိလာနေရလဲသူ့ကြောင့်ပိပလိလူလင်စဉ်းစားတော့တို့ခင်ဗျားတို့အတူဆုံကြတော့ချမ်းသာကြသလားဆင်းရဲကြတရားဝန်ကနေဒီရင်ရတော်သေးတာပေါ့သဘောပါလားဟိုနောက်ကတဆွေလုံးတစ်မျိုးလုံးဝန်မှာပါလာတော့ချစ်နေကြတာလားနှစ်နေကြတာစဉ်းစားသူတို့အချစ်နဲ့တို့အချစ်ပြန်စဉ်းစားကြအောင်နော်တို့ဒီကာလအခုသူတော်ကောင်းတို့ဦးဇင်းတို့ချစ်လိုက်ကြပုံကတော့မပေါင်းမသိရရင်မရင်နိုင်ဘူးဆိုတော့ချစ်ကြတာလားနှစ်ကြတာအခုသူတို့နှစ်ယောက်ကအပြန်အလှန်မေတ္တာရှိလိုက်ပုံများကဗဒ္ဒကပိလာနီကလည်းပိပလိလူလင်ကိုစိတ်ဆင်းရဲကိုယ်ဆင်းရဲမဖြစ်စေရပိပလိလူလင်ကလည်းဗဒ္ဒကပိလာနီကိုနမရေတဲ့ငါတို့ဆင်းရဲကြောင်းမရှာကြစို့နဲ့ငါတို့ပေးတဲ့စာမရဘူးလားရတယ်ဒါပေမဲ့စာကဒီလိုဖြစ်နေတယ်ဩဒါဆိုရင်တော့ဂျားကဖောက်လွဲဖောက်ပြန်လုပ်ပြီတဲ့ငါရေးလိုက်တာဒီလိုနှမရေးလိုက်တာလည်းဒီလိုဒါဆိုရင်သင်ဆန္ဒရှိတာအမှန်ပဲလားအမှန်ပဲဒါဖြင့်ဘိက္ခုနီမလုံမှာဘိက္ခုနီလုံမှာဆိုတော့အဖေမေမသေးရင်တော့တို့ရန်ဟန်ဆောင်နေကြအောင်ဆိုဟုတ်ပြီနော်အဲ့ဒါနဲ့ဘာလို့ရအောင်ဆိုတော့ရားတယ်ပန်းကုန်းချအိတ်တယ်မိဘတွေကညညလာစစ်သေးတာတဲ့တကယ်နဲ့အိတ်သလားမအိတ်ဘူးလားသဘောပါလားအဲ့တော့ကြားတယ်ဘာလို့ကြတော့ပန်းကုန်းချအိတ်တယ်တခါလေဒီဘက်ကပိပလိလူလင်ကခတ်ကြည့်ဒီပဲနှမတဲ့မင်းတကယ်ဘိက္ခုနီမဝတ်ဖို့ဆန္ဒရှိတာဆိုရင်ဟောဒီအလေမဲ့ပန်းကုန်းချမယ်ပန်းကုန်းညှိုးတဲ့ဘက်ကစိတ်ဖောက်ပြန်တယ်ဆိုတာသိကြတယ်ရှင်းတယ်နော်
အဲ့ဒါနှစ်ပေါင်းများစွာအဲ့ဒါလိုအတူနေတာဘယ်ညမှပန်ကုန်မညိုးဘယ်ဘက်ကပန်ကုန်မှသူကမိမဆိုပြီးအထင်သေးတာနော်အဲ့တော့မိမတိုင်းမိမလို့ဟုတ်ရလားဒီတဲ့မိမတွေများတော့နည်းနည်းသူတို့အစွမ်းထက်ပုံပြောဦးမှပြင်ဟမ်အခုလည်းတရားကြိုက်တဲ့လူတရားချစ်ခင်တဲ့လူကယောက်ျားနဲ့မိန်းမဘယ်ရင်းကများဟေးဒါမို့လို့မိန်းမတွေဒိတ်တန်းရောက်တာဗောရှင်းသလားစဉ်းစားကြည့်တရားကိုမြတ်နိုးတဲ့ပုဂ္ဂိုလ်မှတရားကိုယ်ကိုပြန်ပြီးစောင့်ရှောက်ပါရှင်းသလားအဲ့တော့ယောက်ျားများကြတော့တရားပွဲနဲ့အရက်ဆိုင်တရားပွဲနဲ့ဘောလုံးပွဲဒီယောက်ျားတွေဘယ်သွားမလို့ပါလိမ့်တရားပွဲလာတဲ့လူတွေတော့မပါဘူးတော့သို့တော်လည်းပဲရာဂိုင်နှုံးချင်းတူသလားဒီလေဒီမှာပိပိလိလူလျာအထင်သေးတာနမတဲ့ပန်းကုန်းညိုးရင်စိတ်ဖောက်ပြန်လို့တဲ့အိုးပြင်းတောင်ပြင်းသေးတယ်သဘောပါသလားအဲ့တော့နှစ်ယောက်လုံးအတူတူအဲ့ဒီလိုကနေမိဘတွေသိသွားတော့သူတို့ကပိုင်ဆိုင်တဲ့ပစ္စည်းတွေကတော့အားလုံးပေါ်လေထိုက်တန်တဲ့လောက်လဲကြားတော့ကြားဖို့ထားမယ်တနေ့တနေ့သူတို့ကိုယ်ကိုရွှေစင်ကလေးတွေရွှေပြားကလေးတွေရွှေမုံကလေးတွေနဲ့ကျဲပြီးတော့စွန့်ပစ်တဲ့ရွှေကိုကဘာလို့12ကွန်းစားရှိတယ်တဲ့ဒါတယ်လားဆိုမဟုတ်ဘူးသူတို့ကျွန်အမှုလုပ်ကအနုယာဒမြို့လောက်လို့စာထဲမှာဥပမာပေးထားတယ်အဲ့တော့ဦးဇင်းကတော့အလွယ်တကူပဲရှင်းလိုက်မယ်ဟောဒီမန္တလေးမြို့လောက်ရှိတဲ့မြို့ကြီးတွေရွာပေါင်း14ရွာအမှုလုပ်ရွာပေါင်းဘယ်လောက်လဲ14ရွာဒါနောက်ကနေကြည်ပေါင်း14ရွာကျွန်းပေါင်း14ရွာနောက်ကပိုင်ဆိုင်တာတွေအများကြီးရှိတယ်နော်စီးစိမ်ဥစ္စာက80နဲ့တယောက်ကိုတစ်ဖက်ကပါလာတာ80နဲ့9ကလေးသဘောပါလားဒါပြင်အမတမချမ်းသာဘူးလားချမ်းသာတဲ့ပုဂ္ဂိုလ်တွေမိခင်ဖခင်တွေသိသွားတော့နှစ်ယောက်လုံးလုပ်ငန်းကုတ်ခဲ့ရတယ်လုပ်ငန်းတွေကအများကြီးကိုဒီတော့ပိပိလိလူလင်ကလည်းလေထဲသွားပြီးထွန်းတာထဲတာသွားကြည့်တော့ထေသွားပေါ်မယ်ဒီကောင်ကလေးတွေပိုးကောင်ကလေးတွေသိတာမတွေ့ရဘူးတွေ့ရတော့သူကကြည့်ပြီးတော့ငါတို့အတွက်တတ္တဝါတွေသိလိုက်ကြတာတော်ပါပြီတဲ့ဒီတန်တရားတဲ့နေရတာဒီဝတ်ကြွေးကြီးဟာပြီးပဲမပြီးနိုင်ဘူးအဖန်ဖန်လေနေရတဲ့ဇက်ကိုတော့ပြန်ငါသိမ့်တာကောင်းပါလေတန်ဝေကရပြီးပြန်လာအဲ့ဒီနေပဲဗဒကပိလာနေရလဲတခါတည်းသူ့အပေါင်းပေါ်အလုံးကျွေးမတွေနဲ့ဆံရွေးဆံပြာလောက်တာသူကြည့်နေအဲ့တော့ပိုးထိုးတဲ့ဆံတွေပဲထဲမှာပါလာတဲ့ပိုးတွေမတွေ့ရဘူးလားအဲ့ဒီပိုးကလေးတွေခါချအဲ့ဒီပိုးတွေငှက်တရားစားနဲ့တတ္တဝါတွေသေကြကြေကြပျက်စီးတာကိုသူဘာလို့မြင်တယ်မြင်တော့တန်ဝေကရဟုတ်ပြီနော်အဲ့တော့တတ္တဝါလေးတွေသေတာမြင်တာနဲ့သူတို့ကဘာလုပ်တာတို့မန်းလေးတနေ့အလောင်းဘလောက်ချတော့ကြနေပြမစိုးဖြတ်သွားပြီဟောသိပြန်ပြီတယောက်ဟမ်တော့ကြနေစေတနာတဲ့တော့ကြနေဘာကုသိုလ်ရှင်တဲ့တနေ့ဖြတ်သွားတဲ့အလောင်းတွေကိုနေဦးမနေဘူးနော်အဲ့ဒါတိရစ္ဆာန်တွေလားလူတွေလားလူချင်းမို့လို့ထင်ပါရဲ့သဘောပါသလားဟိုကတိရစ္ဆာန်တွေသေတာမြင်တာနဲ့နှစ်ယောက်လုံးဒီမှာသာဝေကရလာပြန်လာပိပိလိလူလင်ကထမင်းစားတော့မယ်ရေမိုးချိုးလက်ဆေးပြီးတော့နှစ်ယောက်တူလက်ဆုံစားကနီးနမတဲ့မင်းဒီကိုလိုက်လာတော့ကစီးစိမ်ဘယ်လောက်ပါလာလဲမောင်ကြီးတဲ့89ဂရီပါတယ်အေးဟုတ်ပြီအဲ့ဒီ89ဂရီကအခုငါတို့ပိုင်ဆိုင်တဲ့ရွာကြီးရွာငယ်အသွယ်နဲ့ဗန္ဒာကြီးကြအားလုံးကိုနမယူလိုက်တော့မောင်ကြီးဒီနေ့ယဟန်ဝတ်ပြီးတောထွက်မယ်ခွင့်ပြုပါဟုတ်ပြီနော်စီးစိမ်တွေအားလုံးမလုပ်တော့ဆွန့်လိုက်တာဒါယဟန်နာဖြစ်ပြီလားကိရိတာကုန်မလားမကုန်သေးခင်ကမလုပ်လဲသူ့မှာအလောဘဆိုတဲ့အကြီးမှုစိတ်မရှိဘူးလားခုခင်ဗျားတို့ကျိုးတို့မှာတော့လင်းပက်ဆံနဲ့မရပက်ဆံရွေးနေရတာနဲ့ကိုငါတိုက်ပုံတွေကပက်ဆံဘယ်ရောက်သွားသလဲငါအင်ကြီးတွေကဟာကျုပ်ပက်ဆံအိတ်တွေကတော်ယူသုံးသေးလား
သဘောပါလားသူဟာနဲ့ကျုပ်ဟာနဲ့ခွဲနေရတာနဲ့ကိုနေတိုင်းစိတ်ရင်းစစ်လို့မပြီးနိုင်ဘူးဟိုကတော့ရှိတဲ့စည်းစိမ်အကုန်ယူလိုက်တော့တဲ့ငါတောထွက်တော့မယ်တဲ့မောင်ကြီးတဲ့နမပြောထားခဲ့တဲ့စကားရှိပါတယ်နမကလည်းမိခင်ဖခင်တွေရှိနေသေးလို့နေရတာပါတဲ့မောင်ကြီးတတွေးကဲ့သို့စွန့်ပစ်တဲ့ပစ္စည်းနမလည်းမလိုချင်ဘူးသူမင်္ဂလာစီလာပေးရင်ဓမ္မယုံပြီးတာကြာလာမမီလိုက်ဘူးဗျာအပိပလိလို့လေသဘောပါလားအခုတို့မှတော့ရတဲ့စည်းစိမ်လေးကိုချစ်ချုပ်ရှားနေရတာဘယ်ဟာမှလည်းမစွန့်နိုင်ဘူးအိန္ဒိယဟာရောစွန့်နိုင်သလားအပြင်ကရသလောက်လဲလိုချင်တာရသလောက်လဲရှိတာလဲမစွန့်နိုင်ဘူးဆိုတော့ခင်ဗျားတို့မှာဆင်းရဲမလားချမ်းသာမလားစည်းစိမ်ဥစ္စာများလေလေဆွေမျိုးတိုင်းဝိုင်းများလေလေမိတ်ဆွေသင်္ကားပေါ်လေလေရှင်းရတာခုသူတို့ဆင်းရဲမှန်းသိသွားတော့နှစ်ယောက်လုံးစွန့်ကြစွန့်တော့ဒီလိုလားတဲ့ဒီလိုပါတဲ့မောင်ကြီးမှတောထွက်ရဲ့နမလည်းတောထွက်မယ်ဆိုတော့ပြုခဲ့တုန်းကလည်းကောင်းမှုတွေကသူတို့ကအတူပြုခဲ့တာအကြောင်းတူတော့ကဘာပဏသိန်းနဲ့ကဘာ10သိန်းတော့အကြောင်းအကျိုးတူးလာတာအကြောင်းတူခဲ့တော့အကြောင်းကောင်းတော့ခုစိတ်ရင်းကလေးကလည်းနှစ်ယောက်လုံးကောင်းပြီးတူးနေလိုက်ကြတာအသွင်မတူအောင်မယ်ဒါတွေအကုန်လုံးသူတို့ပိုင်သဘောနှစ်ယောက်လုံးပန်းကုန်ညိုးသလားမညိုးဘူးဒီဘက်ကတောထွက်မယ်စွန့်ပြီဆိုတော့နောက်တစ်ဘက်ကလည်းစွန့်ပြီဆိုတော့တခါတည်းရှင်ဘရင်သွားအကြောင်းကြားသူတို့ပိုင်တဲ့ပစ္စည်းတွေလာယူလဲကြပါတော့အလူပေးမလို့မန္တကြီးဆောင်အလူပေး9ရက်လူမကုန်ဘူးမကုန်တော့ကဲဒါတွေကုန်အောင်လူနေအချိန်ကြာပါလေကွာနမရေကဲမထူးဘူးအဲ့ဒီရှိတဲ့စည်းစိမ်တွေအကုန်လုံးယူခြင်းသူယူရေးကြဆိုတော့သူတို့ကြီးကျွလှုပ်တဲ့ရွာတွေ16ရွာ14ရွာ14ရွာတွေကငိုယိုပြီးတောင်းပန်ကြတယ်တဲ့ဒီရှင်နဲ့ဒီခင်သခင်မသွားဘူးအခုခေတ်များတကားဖွင့်ပေးရင်ဟုတ်လားကွန်ကရစ်တိုက်တောင်တစားစီဖြစ်လောက်တယ်သဘောပါသလားအဲ့ဒီတုန်းကအရှင်သခင်ကိုတန်ဖိုးထားတယ်ဘာကိုတန်ဖိုးထားလဲစည်းစိမ်ဥစ္စာချပေးလို့မလိုချင်ဘူးအရှင်သခင်ကိုအရှင်သခင်ကိုပြုစုနေရတာကိုတန်ဖိုးထားတာရှင်းသလားဝိုင်းတောင်းပန်ကြတဲ့ကြားတွေကပဲသစ်ကောက်ဆိုးတဲ့အဝတ်ဝတ်ပြီးတော့သူတို့ဒါပေမဲ့အဲ့သစ်ကောက်ဆိုးတဲ့အဝတ်ကိုကတော်တော်ကောင်းနေတဲ့အဝတ်လူချမ်းသာတွေကိုဗျာအဲ့တော့ရှိတဲ့ရှားညူရောင်အဝတ်စုံကိုယဟန်အဖြစ်နဲ့ဝတ်ပြီးတော့နှစ်ယောက်သားဘာလို့ကြတောထွက်ကြတော့ရွှေရောင်ဆင်းကဲ့သို့လှတဲ့မောင်နဲ့နမတောထွက်လာတဲ့လမ်းတစ်လျှောက်မှာရှေ့ကပိပလိလူလင်ကလျှောက်နောက်ကဗဒ္ဒကာပိလဏီကလိုက်လာဆိုတော့ရှေ့နောက်ပေါ်လေးတွဲတော့မလျှောက်ဘူးဒါပေမဲ့ရှင်မကသဗ္ဗအလောင်းကစဉ်းစားတယ်လမ်းစုံလမ်းကွာရောက်တဲ့ခါကျတော့တဲ့ဆင်းရဲဒုက္ခတွေကင်းဝေးခြင်းလို့ဒီဝတ်ကကျွတ်ခြင်းလို့ငါတို့တောထွက်လာတယ်အခုငါတို့နှစ်ယောက်အတူသွားနေရင်ဒီနှစ်ယောက်ကတောထဲထွက်လဲအတူတူပဲသူများကဲ့ရဲ့ကြအောင်မယ်ကဲ့ရဲ့တဲ့သူတွေအပြစ်ဖြစ်လိမ့်မယ်ဒါတဲ့သူတို့နှစ်ယောက်ကအိမ်မှာလင်မယားဖြစ်နေအတူနေရတော့တောင်မှတယောက်ပေါ်တယောက်စိတ်ဖောက်ပြန်ခြင်းစိတ်နဲ့တောင်ပြစ်မှားခြင်းကြည့်တော့ဘယ်လောက်ကြည်ညိုစရာကောင်းတဲ့ပုံကိုယ်တွေလဲဆိုတာသဘောပါသလားတို့မှာတော့အခုအွန်စောလဲမနေနိုင်စမ်းမီလဲမနေနိုင်သဘောပါသလားဒါရင်ဆိုလဲရင်ချလိုက်တာပဲကြံကြဲဟော့ဆိုလဲသဘောပါသလားအဲ့တော့တို့မှာတော့မြင်ရလဲမနေနိုင်ဘူးကြားရလဲဟိုမှာတော့အတူနေရတာတောင်စိတ်ထဲကဖောက်ပြန်ပြစ်မှားခြင်းမရှိဘူးတဲ့သူတို့အတွက်တော့အပြစ်ဖြစ်မလားမဖြစ်ဘူးဒါပေမဲ့ပြစ်မှားတဲ့လူအဲ့ဒါဒါလေးတစ်ချက်စဉ်းစားသားမှာမေတ္တာရှင်ကရုဏာရှင်များစဉ်းစားတာကသူတို့ကြောင့်တပါးသောပုဂ္ဂိုလ်အပြစ်ဖြစ်မှာစိုးရိမ်တာရှင်မကသဗ္ဗလောင်းကဒါစဉ်းစားတာသူများတွေအပြစ်ဖြစ်ကုန်မယ်ဆိုပြီးတော့
သွားနေတဲ့ခြေလမ်းရက်လိုက်ရက်ပြီးတော့နောက်လှည့်ကြည့်အဲ့တော့ဟိုနှမကလည်းလက်ဥကလေးချီတဲ့အမိန့်ရှိပါအရှင်ဆိုတော့နှမတဲ့ငါတို့လမ်းခွဲချိန်တန်ပြီပါတယ်ငကိုတော့ကတလန်းနဲ့အတူလျှောက်နေတာနော်အခုဘာလို့တော့မလဲလမ်းခွဲချိန်တန်ပြီတဲ့ငါတို့နှစ်ယောက်အတူလျှောက်နေရင်သူတစ်ပါးကပြစ်တင်ပြောဆိုကဲ့ရဲ့ကြရဲ့ကဲ့ရဲ့သူတွေမှာအပြစ်ဖြစ်ကြလိမ့်မယ်တဲ့အဲ့တော့သူတစ်ပါးချမ်းသာအောင်တို့နှစ်ယောက်ခွဲကြစို့ပါတယ်တို့နှစ်ယောက်ခွဲကြစို့တဲ့ဆိုတော့ဟိုဘိက္ခုနီမကလည်းလीမှန်လားပါအရှင်ဘုရားတဲ့အမတန်သင့်တော်ပါတယ်တဲ့အရှင်အမိန့်ရှိအရှင်သခင်အမိန့်ရှိတဲ့အတိုင်းပါပဲဒီနေရာကပဲစပြီးတော့မလုပ်လမ်းခွဲကြပါစို့ဆိုပြီးတော့လက်ရာရစ်9ကြိမ်ကြော့ဟုတ်ပြီနော်ကျေးဇူးရှင်ကြီးဆိုပြီးတော့လက်ရာရစ်ဘယ်နှကြိမ်ရေကြီးပေါ်မှာထီချင်း၅ပါးနဲ့ပြပြဖို့ကြော့ပြီးတော့မှလက်အုပ်ကလေးချီမော့ကြည့်ပြီးတော့မှအရှင်တဲ့ကျွန်တော်မျိုးတို့ကဘာ10သိန်းတိုင်တိုင်ဟောသူတို့ပြုခဲ့တဲ့ကုသိုလ်သူတို့ဖြစ်ခဲ့တဲ့အကြောင်းသူတို့မှတ်မိတယ်နော်ဒါဖြင့်မသိလို့မချစ်ကြတာလားသိရဲ့သားနဲ့စွန့်လွတ်ကြတာလားခုခင်ဗျားတို့ကျိုးတို့မှာကြတော့ဘဝဆက်တိုင်းဆက်တိုင်းပေါင်းဖို့အရေးကိုကြံလိုက်ရတာဟိုမှာဘယ်လောက်တဲ့ကဘာ10သိန်းကဘာ10သိန်းသဘောပါသလားအရှင်နဲ့ကျွန်တော်မျိုးမတို့ကဘာ10သိန်းတိုင်တိုင်ပြုအပ်ခဲ့တဲ့ကောင်းမှုကုသိုလ်နဲ့တကွအကြောင်းတရားတွေဒီမှာပဲဏိဂုံချုပ်ပါပြီတဲ့ဒီနေ့ကစပြီးတော့အရှင်နဲ့ကျမတို့ဆုံစရာလမ်းမရှိတော့ပါဘူးရှင်းသလားတခါတည်းသူတို့မသိပဲနဲ့မသိခွဲတာလားသိရဲ့ခွဲတာလားဆုံသောလမ်းဟာဒုက္ခတန်တရားကိုလဲစေတတ်သောလမ်းဖြစ်တဲ့အတွက်ဒီနေ့ကစပြီးတော့ဆုံတရားလမ်းမရှိတော့ဘူးအရှင်ဟာယောက်ျားဖြစ်တဲ့အတွက်လက်ရလမ်းကကြွပါဘယ်လမ်းကကြွကျွန်တော်မျိုးမကတော့မိန်းမသားဖြစ်နေတဲ့အတွက်လက်ဝဲလမ်းကကြွပါမယ်လို့လက်အုပ်ချီပြီးတော့နောက်ဆုံးနှုတ်ဆက်စကားပြောတယ်ဘာစကားဒါဖြင့်သူတို့သူပေါင်းသိမ်းခဲ့ကြတာဘယ်လောက်ကဘာ10သိန်းတိုင်အတူဖြည့်ကျင့်ခဲ့ကြတဲ့အကြောင်းတရားတွေဒီမှာပဲပြတ်ဆဲပါပြီတဲ့ရှင်းရလားဒါဖြင့်ဥစဉ်တို့သူတော်ကောင်းတို့ကပေါင်းဆောင်ခြင်းကိုအလိုရှိတယ်သူတို့ကြတော့ခွဲခွာခြင်းကိုအလိုရှိတယ်ကြည့်တော့ရောင်းပြန်ဖြစ်မနေဘူးလားရောင်းပြန်ဖြစ်ရတာဘာကွာနေလို့လဲမေးအသိကွာနေတယ်ဘာကွာနေလဲသူတို့မှကျတော့တိဟိတ်ဥက္ကဋ္ဌဖြစ်နေတဲ့အတွက်အသိဉာဏ်တွေဟာပွင့်ထွန်းနေကြပြီးတော့ဆင်းရဲဒုက္ခတွေလှမ်းမြင်နေခုဂယာဝါသောဘဟုကိစ္စအင်ယာထူထောင်လူတို့ပေါင်းမှာအားရတယ်နားရတယ်ရှိသလားအဲ့ဒီမအားမနာရအောင်လုပ်နေကြတာကကောအနှစ်သာရရှိရလားဘာလို့လို့ဆိုတော့ဘယ်တော့ပြည့်စုံမှာလဲဘယ်တော့မှလည်းမပြည့်စုံဘူးဒီပစ္စည်းတွေရောကိုပိုင်သလားမေးတော့ဒီသားသမီးတွေရောကိုပိုင်သလားမေးတော့ဒါတွေအားလုံးနောက်ဆုံးသိရင်ထားပြစ်ခဲ့ရမှာဒါသေမထားရတာပြောတာလောလောဆယ်ကိုပိုင်သလားမေးရင်မပိုင်ပါဘူးဗျကိုသုံးတဲ့အချိန်အသုံးပြုတတ်မှအသုံးချတတ်မှတန်ဖိုးရှိတာအသုံးမချတတ်ရင်ကိုပိုင်ဆိုင်ထားလို့ရသလားဘုံပြောရင်ကိုလည်းပင်ဆွဲထားတဲ့ဆွဲကြိုးတောင်တော့ကြဖြတ်တဲ့လူနဲ့တွေ့ပါသွားအောင်မှာရေမီးမင်းခိုးသူရှင်းသလားရန်သူမျိုး၅ပါးနဲ့ဆက်ဆံနေတဲ့ပစ္စည်းကိုပိုင်သလားမေးဒါဖြင့်ဒီပစ္စည်းဥစ္စာတွေပေါ်မှာလဲသူတို့ကြည်သာတတွင်းကဲ့သို့စွန့်ပစ်ခဲ့တာနောက်တစ်ဖန်လှည့်ကြည့်ခြင်းရှိသေးလားပစ္စည်းတွေစွန့်နိုင်တာထားတော့ကဘာ10သိန်းအတူပြုခဲ့တဲ့ဓာတ်ခံကလေးတွေအတူပြုခဲ့တဲ့အကြောင်းတရားတွေရှိခဲ့ပါရဲ့နဲ့ဒီနေ့ဘာလုပ်ကြမလဲလမ်းခွဲကြမယ်ပြုခဲ့တဲ့ကုသိုလ်အကြောင်းတရားတွေဒီနေ့ဒီမှာပဲပြတ်ဆဲပါပြီတဲ့အရှင်ကြွပါတော့ဆိုတော့ရှင်မကသဗ္ဗကြီးကသာဓုနမသာဓုဆိုပြီးတော့ညာလန်းကကြွ
ပိဗဒ္ဒကပိလာနီကနှစ်ယောက်လမ်းလဲခွဲလိုက်ရောကဘာမြေကြီးတောင်တိမ့်တိမ်တုံသွားရှင်းသလားသူတို့ရဲ့လမ်းခွဲခဲ့တဲ့တန်ရောစဉ်ပြတ်လိုက်တဲ့ကဘာဆယ်သိန်းပြတ်လိုက်တဲ့စကားလေးဟာကဘာမြေကြီးတောင်တိမ့်တိမ်တုံသွားတဲ့ကဘာမြေကြီးတောင်အသိမှပြုတယ်ဒီလိုအသိမှပြုလိုက်တော့ဟိုမှာဝေလူဝန်ကျောင်းထိုင်နေတဲ့ဘုရားကဟာမြေပါကြောင့်လှုပ်သလဲဆင်ခြင်ကြည့်တယ်ဩငါတပည့်လာနေပြီဘယ်သူလာနေပြီဘုရားကဘယ်သူတပည့်လာနေပြီငါတပည့်လာနေပြီတဲ့စဉ်းစားနော်ငါတို့ကျွတ်တို့သွားရင်ငါတပည့်လာပြီလို့ပြောတတ်အောင်ကျင့်ထားကြဘာဖြစ်လဲသူများတို့နေတိုင်းဘုရားရှိတော်လာတာပဲဒါပေမဲ့ငါတပည့်လို့အခေါ်ခံတတ်အောင်စဉ်းစားနော်အခုဒီပိပလိလူလင်လာတာကိုဘာလို့ငါတပည့်လို့ပြောသလဲဆိုတော့သူ့မှာငါးပါးယုံကံမဂုဏ်တွေဘာလို့တော့စွန့်လွတ်ထားခဲ့တာဘုရားကတရားဟောပလားဟောသေးဘူးကမ္ဘာဆယ်သိန်းတိုင်တိုင်အတူပြုခဲ့တဲ့ပါရမီဖြည့်ဘက်ကိုလဲဩတဲ့ပါရမီရှင်နှစ်ယောက်လမ်းခွဲတဲ့မဆုံရလမ်းကိုစတင်ခွဲခွာခြင်းအထိတ်မှကဘာမြေကြီးလောက်တာကောင်းကြီးပေးတာပါလားအဲ့တော့ဒီတစ်ပည့်ငါကိုယ်တိုင်သွားကြိုရမယ်ရှင်းသလားမဆုံတဲ့လမ်းလျှောက်လိုက်တာနဲ့ဘသူကိုယ်တိုင်လားကြိုတော့အခုတို့ကတော့မဆုံလန်းလျှောက်နေကြတာလားဆုံလန်းလျှောက်နေကြတာဆုံလန်းလျှောက်နေတော့ဘယ်သူလားကြိုးမယ်ထင်တို့ဒေအိုးကလာခဲ့သဘောပါသလားဟောဒေအိုးကလှုပ်နဲ့ငါလူတွေလာပြီတဲ့ရှင်းသလားသူနေစဉ်နဲ့မြတ်လောဘဒေါသမောဟတွေဖြစ်မဖြစ်ဘုန်းကြီးနဲ့တွေ့ညာတိုင်းမပိုင်ဘူးလဲပြောလိုက်တယ်အိမ်ရောက်ရင်လည်းရည်လဲရတာအမောသဘောပါသလားမနဲ့ဈေးရောက်တော့လဲဈေးရောက်မကောင်းတာကြိုက်လားဈေးရောက်ကောင်းတာကြိုက်လားသာဓုဟမ်မမြတ်တာကြိုက်လားမြတ်တာကြိုက်လားသာဓုကိုသားသမီးလေးတွေကိုပြောဆိုရတာကြိုက်လားပြောမရဆိုမရကြိုက်လားသာဓုသဘောပါသလားခွဲဖို့ခွာဖို့ကိုမစင်စားဘူးစွန့်လွတ်ဖို့ဟောစွန့်ဖို့နေသာရော့သွားမှာကိုရှင်းသလားဒါဖြင့်တို့နဲ့အကွာကြီးဒါဖြင့်ဘုရားရှင်ကိုရောမြတ်ကြီးကကြိုတိုင်းလို့ကြိုတာကျေနပ်ကြလားသူတို့ဘယ်လမ်းလျှောက်သွားကြတော့မဆုံသောလားဆိုတော့ရှင်မကတ္တဗကြီးကလည်းယဟနာဖြစ်ဘုရားနဲ့တွေ့ပြီးရင်လေသူတို့နှစ်ပါးအခုဘုရားနဲ့တွေ့ပြီးပြီလားမတွေ့သေးပေမဲ့သူတို့မှာအသိတရားတွေရင့်ကျက်မှုတွေရှိနေတယ်အဲ့တော့ရှင်မကတ္တဗကြီးကိုဘုရားရှင်ကိုရောမြတ်ကြီးကသွားကြိုတော့ပိပလိလူလင်ဟာဘုရားလာတဲ့လမ်းဘုရားရှင်ကိုရောမြတ်ကြီးရှေ့ကရောင်ကြီးတော်လွတ်ပြီးတော့တခါလဲစောင့်နေတော့ရှိလိုက်တယ်ပညာရှိပြီပဲသုံးလောကထွတ်ထားဘုရားဟာဒါပဲငါဒီဘုရားကိုအာယုံပြုပြီးပါလို့သင်္ကန်းဝတ်လာမှတ်ထားတော့ရှင်မကတ္တဗကြီးဟာဘု து အာယုံပြုပြီးသင်္ကန်းဝတ်တာလောက၌တဲ့လောဘဒေါသမောဟကင်းငြိမ်းတော်မူပြီးသောကိလေသာရန်သူအောင်ပွဲယူပြီးသောအတုမရှိဘုရားရှင်ကိုယ်တော်မြတ်တို့ပွင့်ထုံးပေါ်ပေါက်နေသည်ဟုကျွန်ုပ်ယုံကြည်ပါ၏ထိုဘုရားရှင်တို့ဤတပိသားသာဝကအဖြစ်ဘုရားတပည့်တော်မှတ်ယူတော်မူပါဆိုပြီးသူဘာလို့တော့သင်္ကန်းဝတ်လာတာအခုဘုရားရှင်ကိုယ်တော်မြတ်ကြီးကတခါတည်းသူ့ကိုကြိုးနေတော့ဒါဘုရားပဲသူဧကံသိတော့အရှင်ဘုရားတဲ့အရှင်ဘုရားရဲ့တပိသားအနေနဲ့အသိမှပြုတော်မူပါဗျာတပည့်တော်ရှိခိုးကြော့ပါဤဆိုပြီးတော့တရားအပြည့်နဲ့လေထိချင်း၅ပါးနဲ့ရိုးသေးဒီနေရာမှာလဲအဆင့်အတန်းကစကားပြောတယ်လိမ္မာရင်ကြီးသောအဆင့်မြင့်သောဆွေကုံမျိုးကုံဆွေမျိုးတတ်တဲ့ပုဂ္ဂိုလ်တွေဆိုရင်အရိယာဘုနေဘုံထိုင်ဘုံဂါရဝပြုတိုက်သူကိုဂါရဝပြုဘုံကိုက
အနူးအညွတ်နုနုညံ့ညံ့ကိုင်းကိုင်းရှိုင်းရှိုင်းရှိမျိုးရိုးယုံညံ့သူအဆင့်အတန်းမရှိသူများကြတော့ကြမ်းတမ်းသောအမူအရာရှိဒါလေးမှတ်ထားဒါမို့ရှေးလူကြီးများကဦးဇင်းတို့သင်ခဲ့တာလူကြီးရှိသွားခေါင်းကလေးငုံသွားဟုတ်ကဲ့လားပေးရင်လက်နှစ်ဖက်နဲ့ပေးလက်နှစ်ဖက်နဲ့ပေးဆိုတော့အခုဘယ်သူကသင်ပေးတယ်မသိဘူးလက်ပါဆယ်လောက်ထားနော်ဒီဘက်ကဓာတ်ကူးထားတယ်ပေါ့လေအဲ့ဒါယုံမာတဲ့အကျင့်ခေါ်တယ်အဲ့တော့ဦးဇင်းတို့ဆရာသမားမင်းလက်တစ်ဖက်ကျိုးနေသလားလို့ပြောကပ္ပိယရိယစသင်ပေးရတာနှစ်ဖက်ကင်ပြီးတော့ကတခါကတဲ့ခါကျတော့ရင်နှွေးခွက်ကသလိုပေါ့လေဒါတငယ်ချင်းတွေဦးဇင်းတို့သွားတော့သင်ပေးတာရှိတယ်ရင်နှွေးခွက်ဘုန်းကြီးလာကတာဒီတိုင်းလာကတော့ဘယ်နာကင်မလို့မရဒီလောက်ပူနေတဲ့ခွက်ကြီးကိုအဲ့ဒါအစင်တန်းပေါ်မှာမူတည်တယ်နော်မျိုးရိုးလည်းမူတည်တယ်ဒါမို့ရှိရမျိုးရိုးမြင့်တဲ့လူဆိုတာရှင်မကတ္တဗတို့ကမျိုးရိုးသိပ်ကောင်းတော့ကြော့တဲ့ပုံစံကိုကအမတန်သရာတရားနဲ့အနုညွတ်ကြော့တာအစင်မပြေဘူးလားအေးနောက်မှတ်ထားကြပါဦးနော်တော့ကျဆရာမသိမှုရှိနေလိမ့်မယ်သဘောပါလားဆိုရင်ကပ္ပိယတွေကြားထဲမှာသိက္ခာကြဘူးတယ်ဘုန်းကြီးတွေကြားထဲမှာအဲ့တော့ဘုန်းကြီးတွေပြုစုတယ်ဆိုလဲကိုယ်ဆရာသမားနဲ့ဘေးကထေကြီးဝါရီကြီးတွေကိုယ်ဆရာသမားနဲ့ကြီးတဲ့လူတွေရှိနေတယ်ဘယ်သူပြုစုရမလဲထေကြီးဝါကြီးဦးစားပေးရမယ်ပြီးမှကိုယ်ဆရာသမားပေါ့ဒါမှကိုယ်ဆရာဂုံမြောက်ရကြအခုတော့ကိုယ်ဆရာသမားအဓိကဟိုလူတွေတော့ဖြစ်ရှင်တယ်လို့ဖြစ်ဆိုဟိုဘက်ကမျက်စောင်းထိုးကုန်ပြီလူကြီးဆိုတာပုံပြီးတော့မျက်စောင်းထိုးတဲ့ကာရဝတရားမပြည့်စုံတာပြောတာသဘောပါသလားအဲ့တော့ကိုယ်ဆရာကိုချီးမြှောက်ရရောက်သလားနှိမ့်ချရရောက်အဲ့ဒါလေးတွေကဒီမှာကြည့်ရှင်မကတ္တဗကြီးကအမတအနုအညွတ်ရိုသေကိုင်းဆိုင်စွာနဲ့ရှစ်ခိုးပြီးတော့ပြပြဝတ်ကြော့လိုက်တော့ဘုရားကလေကတ္တဗတဲ့အနှွယ်ကိုခေါ်တာကတ္တဗတဲ့မင်းကြော့တာကိုငါသာဘုရားမဟုတ်ဘဲနဲ့လက်ခံခဲ့ရင်ငါဥကောင်းပြတ်ကြမယ်သရတရားနော်ဒါလေးတွေပြောခြင်းလို့သရတရားအမတန်မှပြည့်စုံတဲ့ပုဂ္ဂိုလ်ဒါဘုရားပဲလို့ယုံကြည်ချက်အပြည့်နဲ့ကြော့နေလိုက်တာများငါဟာဘုရားမဟုတ်ဘဲနဲ့ကြော့ခံခဲ့ရင်ငါကောင်းပြတ်ကြမယ်အခုကြော့ပုံတိုင်းတဲ့မြေကြီးကဘာမြေကြီးကိုထိုင်ကြော့ရင်ကဘာမြေကြီးအပိုင်းပိုင်းကိုရမယ်ရှင်းသလားတရားစွမ်းအားဒါကြောင့်မို့လို့ဖရာတရားသံဃာကြော့တဲ့နေရာပေါ့မလုပ်ကြဘူးခုဗုဒ္ဓံတရဏံကိစ္ဆာမိတချို့ကပြောတယ်ဒကာကြီးတွေကဘုန်းကြီးတရားပွဲတွေများပင်ပန်းလွန်းတယ်တရဏဂုံနဲ့၈ပါးသီလသူတို့ကသူတို့စောက်တည်ခိုင်းလိုက်တချို့ဘုန်းကြီးတွေဒီလိုလုပ်နေတာမှန်ပါတယ်ဒါပေမဲ့သူမင်္ဂလာအခုလုံနိုင်တဲ့ကာလကလေးလုံပေးအောင်မယ်တခွန်းချင်းဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိပြီးသတ်ချပေးတာဟာသူတော်ကောင်းတို့စိတ်မှာဒီဘုရားတရားသံဃာပေါ်မှာအာယုံပြုတ်ပြီးတော့ညွတ်နူးတဲ့စိတ်ပေါ်ခြင်းရအောင်လုပ်ပေးတယ်ရှင်းသလားဒါမို့ယဟန်သံဃာများလည်းဦးဇင်းတို့ကဘယ်တော့စုံပရိတ်ရွတ်ရင်ဖြည်းဖြည်းရွတ်ပါဗျာမှန်မှန်လေးရွတ်ပေးပါဗျာအောက်ကလူတွေကပါဠိလည်းတတ်တဲ့လူတွေမဟုတ်ဘူးဟမ်တယောက်တစ်ပေါက်ရွတ်နေဘယ်ပရိတ်မှလည်းအာယုံရမှာမဟုတ်ဘူးအဲ့တော့ထိုက်တန်သလောက်ကုသိုလ်လေးရရှင်းအောင်လုပ်မှရှင်းမှာအကျိုးရှိအောင်လုပ်မှရှင်းသလားအဲ့တော့မှန်မှန်ကလေးညီညာရွတ်ပေးတာနာရတဲ့လူလည်းအစဉ်ပြေတယ်သာသနာအတွက်လည်းဂုံတက်တယ်အဲ့တော့အခုတော့လို့မဟုတ်ဘူး तू ကငါထက်ငါတက်တယ်ငါသူ့ထက်တက်တယ်နဲ့ရတာတယောက်ကလူပါဘတော်ရခဏမှာတသနိဘိန္ဒနာဘာကြတော့ဘာလို့အမောင်းကိုမသိတော့သဘောပါသလားသူမင်္ဂလာစာတော့မတတ်တာပါဘူးလို့ဒါပေမဲ့အဲ့လိုလျှောက်ရွတ်တာတော့အကုန်ရွတ်တတ်အောင်ကျင့်ထားပါတယ်လို့ဘယ်ပါဠိပြန်ရွတ်မလဲလာခဲ့လို့ရှင်းသလားအခုကစာအာနေတာမဟုတ်ဘူးစာပြန်နေတာမဟုတ်ဘူးပရိတ်နာမဲ့ပရိတ်သက်ကိုပရိတ်ချီးမြှင့်ပေးနေတာတနည်းအားဖြင့်ဒါယကာတွေကိုကျေးဇူးဆန့်နေတာအဲ့ဒါရောက်ရသံဃာတော်တွေတောင်းပန်တယ်ဘာလို့ဆိုတစ်ကြောင်းတစ်ခါတရားတစ်ပုဒ်စာ10ကြောင်းလောက်များပင့်ထားရင်အဲ့ဒီပရိတ်ကနားကိုမရတော့ရှင်းသလားဟိ
သာသနာအပေါ်တရားတရားဟာအရေးကြီးသလားမကြည့်ဘူးလားဒီဘုရားရှင်ကိုယ်တော်မြတ်ကြီးကြော်ကန်းလေးတစ်ခုကိုချီးမွမ်းနေတာရှင်မကသဗ္ဗဘုရားတွေ့လို့မလုပ်တာလားကြော်တာအဲ့ဒီကြော်ကန်းလေးတွေချီးမွမ်းနေတာကြည့်တာကသဗ္ဗသာဓုသာဓုမင်းကြော်တာကိုတဲ့ငါဟာဘုရားစင်စစ်မဟုတ်ဘဲနဲ့လားကြော်ခံခဲ့ရင်ငါကောင်းပြကြရမယ်ကသဗ္ဗတဲ့တကယ်လို့မင်းဟာကဘာမြေကြီးကိုကြော်ခဲ့ရင်ပိုင်းပိုင်းပြမှာတဲ့ငါဟာမင်းကြော်လို့တော့အခုငါမှာจิตသိန်းကလေးမွေးညင်းကလေးတောင်မထပါဘူးတဲ့จิตသားတဲ့จิตသားဟာအမတမ်းမှငါဘုရားရဲ့သာသနာတော်မှာလိုအပ်နေတဲ့သာဝကပဲဟုတ်ကလားမဟာသာဝကကြီးမို့လို့သွားကြိုတာဗောဗျာကြိုယုံနဲ့မကဘူးဝတ်လာတဲ့သင်္ကန်းလေးပါလဲလိုက်သေးတာသဘောပါသလားအဲ့တော့ဦးဇင်းတို့တော်ကောင်းတို့ဒီပုဂ္ဂိုလ် 2 ယောက်ဟာတန်တရားကဘာဆက်ဆက်မှာတော့အတူပြုခဲ့တဲ့ကောင်းမှုတွေမရှိဘူးလားအဲ့ဒီအတူပြုခဲ့လို့တန်တရားမှာအတူနေခဲ့ကြတော့သူတို့ချမ်းသာသလားဆင်းရဲသလားဆင်းရဲမှန်းသိသွားလို့အခုဘယ်လမ်းလျှောက်သွားလဲနောက်ထပ်သူတို့ပြန်ဆုံးစရာအကြောင်းမရှိတော့ဘူးတခါတည်းလမ်းခွဲကြတဲ့ဗဒ္ဒကပိလာနီလျှောက်သွားတယ်အရှင်နဲ့ကျွန်ုပ်ဟာကဘာ10 သိန်းအတူပြုအတူနေခဲ့ကြပြီပါပြီတဲ့ဒီနေ့ကသာပြီးအဲ့ဒီအတူပြုခဲ့ကြတဲ့အကြောင်းတရားတွေပြတ်ဆဲပါပြီရှင်းရလားအဲ့တော့ခွဲသွားလမ်းခွဲသွားတာနဲ့ဒီမှာရှင်မကသဗ္ဗဘယ်သူနဲ့တွေ့ဘုရားနဲ့တွေ့ပြီဆိုဒီလမ်းခွဲထွက်လာတဲ့တတ္တိကြောင့်ဘယ်သူကိုယ်တိုင်ကြိုရတော့ဟောဦးဇင်းတို့တန်ဖိုးထားခဲ့တဲ့ပေါင်းစုံခြင်းနဲ့ခွဲခွာခြင်းဟာဘယ်လောက်ကွာခြားနေတယ်ဆိုတာကြည့်တော့ကျင်တယ်နော်သူတို့မှာပြည်စိန်ဥစ္စာတွေကိုလည်းအားလုံးဘဝဆက်ဆက်ပါရမီဖြည့်ဘက်ကိုလည်းကျင်တယ်နော်အခုခမည်းတော်ကျုပ်တို့ဆိုတာအဲ့ဒါလိုပါရမီဖြည့်ဘက်ရှားပါတယ်ဗျကြိုးကြခလုတ်တိုက်နေကြတာပါသဘောပါသလားအဲ့ဒါကိုသူတော်ကောင်းတို့ကမြင်ချင်းပင်ဟမ်မြင်ချင်းပြီးတယ်ဆိုတော့အတိတ်ကရည်စက်ကြောင့်နေမှာဘာစက်မှမဟုတ်ဘူးလှလို့ချစ်တာမလှရင်မြင်ချင်းလည်းမချစ်ဘူးရှင်းသလားအဲ့တော့အကြောင်းတရားတွေပြန်ကြည့်ရင်တို့ကသူတို့နဲ့ဆုံရှင်ကြည့်ရင်ဘာမှမပြောပတ်တော့ဘူးဆိုတာမသေးကြဘူးလားဒါပြန်မပြောပတ်တော့ရင်ဖြတ်လို့ရမရဒါပေမဲ့သူတို့လိုလွယ်မလားခက်မလားအားမလျှော့နဲ့လေလွယ်မလားခက်မလားသူတို့လိုလွယ်မလားခက်မလားခက်မှာအဲ့ဒါအမှန်ပဲဘာလို့မခက်မှာလွယ်မယ်လို့မထင်နဲ့ခုလွယ်သလားဒါဖြင့်ခက်ရင်မလုပ်တော့ဘူးလားဟမ်ခက်ရင်ခက်တဲ့အတွက်ပို့ပြီးတော့ကြိုးစားမှာဘာလို့ဆိုဘာလို့ခက်တယ်လို့ဆိုသူတို့ထက်ကတော့လောဘလည်းအာကြီးတယ်ဒေါသလည်းမောဟရောအရေးချင်းမိတဲ့စိတ်တွေတို့မှရှိပလားစံပြုတ်လိုက်တဲ့စိတ်တွေဒါဖြင့်မျိုးကောင်းမျိုးသန့်လေလားကျုပ်မပြောဘူးတော့ဟမ်သန့်တော့မတန့်တော့တာသိကြနဲ့သူတို့ကတော့တန့်တယ်ဘာလို့အကြောင်းကောင်းတော့ဒါတွေကြည်ချင်းအပြင်ဦးဇင်းတို့ကဒီလိုအတူယူလိုက်တဲ့ပုံကိုယ်တွေလျှောက်တဲ့လမ်းကိုလျှောက်တယ်မလျှောက်တိုက်ဒါပြင်ပိပ္ပလိလူတွေတို့ကစုံတဲ့လမ်းလျှောက်သွားကြတာလားမစုံတဲ့လမ်းလျှောက်သွားတာလားကဲဒါပြင်စုံသောလမ်းနဲ့မစုံသောလမ်းဟာဘယ်ဟာကတန်ဖိုးရှိလဲကဲဒါပြင်တို့လူတွေနောက်ထပ်ပြန်စုံကြအောင်မလားဒါပြင်ဘယ်လမ်းလျှောက်မယ်ဒါပြန်ဒီနေ့တွေ့နေတဲ့ဥသုမင်္ဂလာဟာမနေ့ကဥသုမင်္ဂလာလားမနေ့ကဥသုမင်္ဂလာဘယ်ရောက်သွားပါလဲပြန်တော်မူသွားပြီအဲ့တော့ဒီနေ့ပရိသတ်ကတော့မနေ့ကပရိသတ်လားဘယ်ရောက်သွားပြီတော့ဒါပြန်မနေ့ပြန်တို့ပြန်ဆုံကြအောင်မလားဘယ်တော့ပြန်ဆုံမလဲဒီဘဝဒီမြနဲ့ပဲရှင်းသလားဟိဒါလို့လဲဆိုတော့သံတရားထဲမှာဆုံနေသေးသူရဲ့ဘာသစ္စာဆုံရခြင်းကြောင့်လဲဒုက္ခသစ္စာခွဲရခြင်းကြောင့်လဲခွဲပြန်တော့လဲပူဆွေးခြင်းဝမ်းနည်းခြင်းမဖြစ်ရဘူးလားကြည်စံသူတို့နှစ်ယောက်ခွဲထားတာမျက်ရည်ကလေးများကြသလား
တယောက်နဲ့တယောက်သောကမျက်လုံးတွေနဲ့မခွဲနိုင်မခွာရဲ့မျက်လုံးတွေများကြည့်ကြသေးလားဒါတွေခင်ဗျားတို့အကုန်သိတယ်နော်သူတို့မကြည်မလင်ခွဲသွားတာလားကြည်ကြည်လင်လင်ခွဲသွားတာလားကြည်ကြည်လင်လင်ခွဲနိုင်တာသည်ဘာရှိလို့လဲဉာဏ်ရှိလို့သူတို့မှာအသိဉာဏ်ပါလာပြီးသားမို့လို့ဘုရားတခွန်းဟောနှစ်ယောက်လုံးအကုန်ကျွတ်တာရှင်းသလားဗန္ဒကာပိလာနီလည်းယဟန္တာမကြီးဖြစ်တဲ့ပြိဋိနိဗ္ဗာန်ဆံသွားပြီဒီဘက်ကရှင်မဟာကသဗ္ဗကြီးလည်းပြိဋိနိဗ္ဗာန်ဆံသွားပြီသူတို့ဆုံးစရာအကြောင်းကဲဒီနေ့ကစပြီးတို့တွေလည်းမဆုံသောလမ်းကလျှောက်ကြသို့ကျင်တတ်ကြလားအဲ့တော့မဆုံသောလမ်းဟာချမ်းသာပေးမှလားဆင်းရဲပေးမှလားယုံသလားခွဲခွာခဲ့ရလို့များဝမ်းနေစရာအကြောင်းဘာပဲကြည့်ကြည့်ဘာသစ္စာသဗ္ဗေသင်္ခါရတရားအလုံးဟာဖြစ်ပြီးရင်ဘာသစ္စာတော့သိတဲ့ဉာဏ်ကမဲ့နဲ့မမှန်ကန်ကန်သာသိရင်ဒီဘက်ကလောဘဒေါသမောဟတဏှာမာနဒိဋ္ဌိလာအောင်မလားမလာရင်သေသွားတာကသမုဒယသစ္စာသိပြီဆိုတို့ဒေအိုးကခေါ်เสียရှိသေးလားခုလုံးလုံးစေတော့ဘယ်ခေါ်နေအောင်နိဗ္ဗာန်တကားပိတ်ဒေအိုးတကားလက်ရှိအခြေအနေဘာလို့ဆိုခင်ဗျားတို့ကစုံသောလမ်းပေါ်မှာပေါင်းနေကြတာဟုတ်ဗျတရားရှိခွဲတာမပြောနဲ့ခွဲရင်ရင်နာလုံးလို့နော်ခင်ဗျားတို့ခွဲပြီးစုံကျင်သေးတာဟုတ်ဗျဟိုကရှင်းတတ်ကြလားသူတို့ never say goodbye မယ်နော်နှုတ်ခွန်းဆက်เสียကိုမလိုတော့ရှင်းတတ်ကြလားအမလေးသူတို့အမလေးပြီးတော့တို့ဟလားဘဝဆက်တိုင်းအတူဖြစ်ပြီးတော့အဆုံးစွန်သောဘဝနောက်ကာလကျတော့အတူတကွကျွတ်တန်းဝင်တာတောင်မှပါလေအတူတကွဖျားသွားလဲကြောင်းသွားလဲမရဖျားသွားကြောင်းသွားတော့ဘုန်းကြီးကယူဆိုင်နေတာနောက်ကဟာကယူဆိုင်နေတာမင်းကလည်းဘုန်းကြီးနဲ့လျှောက်ဖို့ကိုတဲ့တဲ့မလျှောက်နိုင်ဘူးမင်းကလည်းငါကလည်းနဲ့ရှေ့မရောက်ဘူးသဘောပါသလားရှင်းတယ်နော်တို့တော့ဟောတာဟောရတာနည်းနည်းတော့ကြောက်ရဘုန်းကြီးတရားပွဲပြီးကွာရှင်းပြတ်သေးခြင်းတွေများကုန်ဒီလိုပါကိုတော့ပေါင်းတာပေါ့မရပါဘူးစုံရလျှောက်ကြမလားမစုံရသွားကြနောင်ဘယ်တော့မှဒီမိုးဒီလေဒီလူတွေနဲ့နောင်ဘယ်သောခါမှကျင်တတ်ကြလားဟဲ့အဲ့တော့မစုံရလမ်းသွားမယ်ဆိုရင်ဘာနဲ့သွားမှာလက်မထိုးသွားမှာလားသူတို့ဘယ်လက်မမထိုးလိုက်ရဘူးနော်ဘာနဲ့ခွဲသွားတာတော့ရှင်းသလားဟဲ့တကယ်လို့သာအတူတူသွားရင်ဘုရားကလည်းမကြိုဘူးနော်အခုတော့မစုံတဲ့လမ်းသွားတော့သူကလည်းသူ့လမ်းကသူကျွတ်တယ်လို့ဟိုကလည်းသူ့လမ်းကသူကျွတ်ကြတော့အားလုံးလွန်ချင်းချမ်းသာခွင့်မရဘူးလားကဲဒါဖြင့်ဆက်ပြီးဆင်းရဲခံကြမလားလွတ်အောင်ယုံမလားမစုံတဲ့လမ်းရှိမရှိအခုစုံနေကြတာကစုံကျင်နေလို့ကိုမစုံကျင်ရင်ဒါဖြင့်တို့ဘယ်လမ်းလျှောက်မလဲဟိမစုံသောလမ်းလျှောက်မယ်ဆိုရင်ဘာနဲ့လျှောက်မလဲညာနဲ့လျှောက်တော့ဘယ်ချိန်ကြည့်ကြည့်ခန္ဓာကြီးကဘာသစ္စာဘယ်ခန္ဓာကြည့်ကြည့်ဖြစ်ပြီးရင်ဘယ်ဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကသေတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်ကဲသို့သစ္စာလေးချက်တပြိုင်တည်းကိုက်မှသာလျင်သန္တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မဆုံသောလမ်းကိုအသိဉာဏ်ပညာနဲ့ရဲရဲတင်းတင်းဖြောင်းဖြောင်းမတ်မတ်ရှောက်လန်းနိုင်သောပုဂ္ဂိုလ်တို့များဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့နားကြအောင်စို့